အခက်ခဲဆုံးအစဉ်တွေကတော့ကျွန်တော်နိုဝင်ဘာလောက်ပေါ့လေနိုဝင်ဘာ3ရက်နေ့အဲ့မှာသူတို့ထိန်းသိမ်းထားတဲ့ဒီကြက်တော်မြို့နေအတွင်းမှာတော်သေးတနေရမှာထိန်းသိမ်းထားတဲ့အချိန်တွေမှာတိကတော့ထိတ်တုံးခတ်တာကတော့ကျွန်တော်ဟောပါပေါ့နိုဝင်ဘာ3ရက်နေ့ညနေကစခတ်တာနိုဝင်ဘာ28ရက်ထိဆိုရင်တော့25ရက်တိတိနေ့ညရောကျွန်တော်ကိုထိတ်တုံးခတ်တာအဲ့ဒီအချိန်မှာတကိတ်ချမ်းနဲ့ဒါဖြစ်တဲ့အတွက်ဒါတကိတ်ခံစားခဲ့တာကတော့ချမ်းတုံပြီးတော့တော်သေးမှာတိတိတမ်းမယ်လေးရလဲတိုးနေဆိုတော့အဲ့ဒီအချိန်ကကျွန်တော်အတွက်အကန့်အခက်ဆုံးအချင်းပါပဲဒီကလတမီရဲ့အနောက်ဖက်ကန်းကိုကျွန်တော်ကိုဟိုပါပေါ့တို့ရဲ့လုံချုံရအိုက်ဖက်မှာကျွန်တော်ကိုကုဆက်လေးနဲ့ဒီအောက်ဒီကြောက်တန်းရောင်းနဲ့ဒီကြောက်တော်ဖက်ကိုမနိဟိုပါလောက်30လောက်ဆက်လေးနဲ့မောင်းပြီးတော့ကျွန်တော်တို့ပို့ပါတယ်ဆိုတော့အဲ့ဒီရွာလည်းကျွန်တော်မသိဘူးအဲ့ဒါကိုယ့်ရဲ့မေးဆန်တဲ့နေနေမီကြောက်တော်မျိုးနေကကိုယ့်ရဲ့မေးဆန်တဲ့နေမီနေမှာဟုတ်တဲ့အဲ့ကျွန်တော်ကပလဝမျိုးနေချင်းမီနေပလဝမျိုးနေအပိုင်ဖြစ်တဲ့အတွက်တော့ရွာတော့အတိအကျမသိပါဘူးအဲ့ရွာနဲ့ဖြတ်ပြီးတော့တို့တောင်ကုန်းကိုကျွန်တော်ဟိုပါနှစ်နိုင်နဲ့ဟိုပါခွေးလောက်တော့တဲရပါတယ်ဆိုတော့အဲ့မှာရတော့နေချက်ချင်းပဲကျွန်တော်ကိုဘောလေးချင်းချင်းနဲ့ခပ်ပြီးတော့ထားပါတယ်ဆိုတော့ဓမင်းတွေပါတွေရတဲ့ကျွန်တော်ကိုဟိုလေတူတူစားတဲ့အတိုင်းပဲကောင်းကောင်းမွန်မွန်ကျွေးပါတယ်မေးတဲ့မြန်တဲ့အခါမှာလေစစ်ကြောမေးတဲ့အခါမှာလေအဲ့လိုမျိုးကိုကြံ့ကြံ့နဲ့မေးတာတော့မရှိပါဘူးအဓိကကျွန်တော်ကိုဟိုဘောလေးဆွဆွတာကတော့ဒီမျက်မှတ်တက်မတော်ကနေပြီးတော့တင်းပေးတင်းယူတဲ့လူတွေနဲ့အဆက်တွေရှိတယ်လို့ကျွန်တော်ကိုနံပါတ်1အချက်ဆွဆွတယ်နှစ်ချက်ကအဲ့ဒီတင်းပေးအဖွဲတွေကရတဲ့တင်းတွေကိုမျက်မှတ်တက်မတော်ကိုတင်းပေးတယ်ဆိုပြီးတော့ကျွန်တော်ဒုတိယဆွဆွတယ်တတိယအချက်ကတော့ကျွန်တော်ဒီရခင်ကဒီလွတ်တော်ကိုယ်စီမတိုင်မီကပလပ်ဝါမျိုးခမင်းလူငယ်များအတင်းမှာဖောင်ဒါတူအနေနဲ့ကျွန်တော်ထူထောင်ခဲ့တဲ့အတွက်ခမင်းလူငယ်များကိုခမင်းချင်းလူငယ်များကိုစုယုံပြီးတော့P2C တင်တန်းတွေတက်ခန့်နေလို့ကျွန်တော်ကိုဆွဆွရယ်ဒီဆွဆွချက်တွေကဘာတစ်ခုမှကျွန်တော်နဲ့မဖက်တတ်ပါဘူးဒါကချက်ချင်းနေနေပဲကျွန်တော်ဒီ P2 ကရွေးချယ်တဲ့လွတ်တော်ကိုယ်စီတူဖြစ်တဲ့အတွက်ဒေတာအကျုပ်ကိုဒါကျွန်တော်ဆောင်ရွက်နေချင်တာဖြစ်ပါတယ်ဟုတ်တက်မတော်ကိုတော့ကျွန်တော်ကတင်းပေးတယ်ဆိုတာကဘာဒါမဟုတ်ရပါဘူးအဓိကပြင်ကျွန်တော်ကတက်မတော်နဲ့စကားပြောတာဆိုတာလည်းနေနေရှိတယ်အဲ့ဒါတော့ဒါတိုက်ဖို့ဆောင်ပြည်သူတွေရှိတဲ့ဒီကျွန်တော်ဆိုင်ကိစ္စကိုနေနေတီဝီကိစ္စကိုနေနေမြို့နေအချုံမုန်းနဲ့တိုင်ပြီးတော့ဒါပြောတာဆိုတာနေနေဆွေးနေတော့နေနေဟိုရှိတာပေါ့လေပြီးတော့ဒီခုနပြောတဲ့ဆရာပြောတဲ့ဒီအေးဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှဒီပလောက်ဝမြို့နေအတွင်းမှာရှိတဲ့ဘာသာရေးကိစ္စကိုဒီလိုမျိုးဖြိုခွဲအောင်လုပ်မဲ့အထဲမှာတော့ကျွန်တော်ဘာမှမလုပ်ခဲ့ဘူးဒီနေ့ကျွန်တော်ကိုကျွန်တော်အသေးဆုံးပဲဖြစ်ပါတယ်ဒါကဒီဇင်ဘာ5ရက်လောက်မှာဟုတ်တယ်5ရက်လောက်ထင်တယ်အဲ့ဒီနေ့မှာအဲ့ဒီကျွန်တော်ငကိုရှိတဲ့နေရာမှာဟိုကလှုပ်ချုံမှုမရှိဘူးဆိုပြီးတော့ကျွန်တော်တနေရာကိုပြောင်းခိုင်းတယ်အဲ့တနေရာကိုပြောင်းခိုင်းတယ်ကျွန်တော်ဟိုကပေါ့ချိန်ချင်းတန်းလန်းနဲ့2နိုင်နီးတော့ကျွန်တော်တောင်းအစင်းအတက်တက်ရတယ်ဆိုတော့အဲ့ညနေ၄နိုင်နီးမှာပဲမျက်မှတ်တက်မတော်ဖက်ကလက်နဲ့ငယ်ဆိုမှလောင်ချာလေးတွေပါ၄-၅ချက်လောက်ထူးတယ်ဗျကျွန်တော်နေတဲ့တောင်ကအနီးတစ်ပိုင်းမှာပါလေဒါမှမဟုတ်တူတူလည်းတနေ့အတိအကျရပါတယ်ကျွန်တော်ကအဲ့ဒီကျွန်တော်၄နာရီလောက်ထွက်တဲ့ခါမှာကျွန်တော်ကတုတ်ချင်းကိုတော့နေခဲ့ရတယ်ပေါ့ဒါပေမဲ့ကျွန်တော်ဖက်မှာတော့မရောက်လာခဲ့ပါဘူးဆိုတော့အဲ့ဒီဖက်မှာအဲ့ဒီတောင်ကမှာကျွန်တော်ဟို5ရက်လောက်နေပြီးတော့ရခင်နေတဲ့တောင်ကမှာပြန်ပြီးတော့ကျွန်တော်နေပါတယ်ဟုတ်ကဲ့ဟိုနေတော့စိတ်ပူပန်မှုတွေရှိတယ်ဆိုတော့ဘာဖြစ်ဟိုကဒီတမတော်ပကပိတဲ့ energy တွေကအချိန်မြေးကြားနေတယ်တူတူလေးပြောတယ်အချိန်မြေးကြားနေတယ်အဲ့ဒီခါကျရင်တူတူလေးကျွန်တော်ကိုပြောတယ်ဟိုတောင်ဝမ်းမြူနိုင်ပေါ့အဲ့လိုလိုတူတူပြောတာတော့ရှိတာပေါ့ဒီ energy တွေနေနေမဆိုတို့စက်ခဲမယ်ဆိုရင်အဲ့ဒါတခုတော့ကျွန်တော်စိုးရင်စေတော့နေနေရှိတာပေါ့လေတတ်မတော်ကိုတော့တရင်မပေးနဲ့ကျွန်တော်တို့ရွာကတော့ဒီပလဝမြို့နယ်အတွင်းကြောက်တော်မြို့နယ်အတွင်းမှာလှုပ်ရှားနေဦးမှာဖြစ်ပါတယ်အဲကြောင့်မို့ဟိုပါပေါ့ဒီတတ်မတော်နေတော့လုံးဝတရင်အပေးอยู่တယ်မလုပ်ပါနဲ့လို့တော့ကျွန်တော်ကိုပြောတာတော့ရှိခဲ့ပါတယ်ဘာဖြစ်နိုင်ငံရေးတော့ကျွန်တော် data ဖွင့်ပြီးအကျိုးတော့ဆက်လက်ပြီးတော့ဆောင်ပို့ဖြစ်ပါတယ်ဘာဖြစ်သူတို့လည်းကိုယ်မနောက်ချက်တော့ဘူးလို့တော့လောလောနောက်ထပ်တစ်ဖန်တော့ဟိုကမလုပ်တော့ဘူးလို့ကျွန်တော်တို့ဟိုစိတ်ထဲမှာယုံကြည်ပြီးသားလေးဖြစ်ပါတယ်